Shire, dije ma, bebe chama, lia yo ho ho, omenda ha, nga ache o ho ho, o nga ache to, a pion le chi te melone, a ti lu da, e shai ne ne ba, nta ta ki, rui ma ho pa bu, nga mia na e ta la ma mia ba bu le, a nien ta mo, ma ma shi to mo ta te zai due lo ho ho ho. Bene ya ma da kwa cha mo phi, so tu phi. Rastafari. ရကေးကြိုက်တာလားကြိုက်တယ်ခင်ဗျာ ဘယ်လာလဲကျွန်တော်ပြုံးနေရလားတော့အခုဆိုတာဘာလို့ကြည့်လဲညီအခုဖိုးပြစ်တဲ့ချင်ဗျာ original လို့တခွေလုံးအဲ့လိုရကေးလာဒါမှမဟုတ်ညီဒါပုံစံပြောင်းနားတာလားဆရာမြင်မောပြောင်းမိတာလားဗျာအာမိုက်ရကေးကြိုက်တယ်ပြောလိုက်လို့လားဟုတ်ဟာလားရကေးကြိုက်ရင်တော့ဒုစီလာလိုက်တော့အဲ့ကျွန်တော်ရကေးအများကြီးဆိုဦးတယ်သူများတွေကိုလည်း producer လုပ်ပေးဦးတယ်ဆိုတော့ကျွန်တော်ဒီမ်ကိုဂျွိုင်းရင်ဒီညနေနေလေးပြောပါအောင်လားမပြောဘူးလက်ရနောက်ကြလို့ပြေးမပြောတာဆာပြီးတော့ view ရဲ့ကိုပဲယူနေတော့ရှာကဲညီသူတို့ပြောရရင်နားထောင်လိုက်ပါဦး အကောင်းတယ်လို့ဒီတော့အကောင်းတယ်အကြိုက်ဆုံးပါပါပဲဟုတ်ကဲ့အဲ့ပါပါနဲ့ဒီရိုက်ဆက်သွားမယ်ဆိုဝင်တာတော့ဖြစ်နိုင်တယ်တိုင်းဟိုးအဲ့ဒါချက်တယ်အဲ့ဒါချက်တယ်ကိုရှော့ကောင်းကောင်းလုပ်ရပါတော့ဟုတ်ကဲ့ခင်ဗျာဒီလိုမျိုးကိုရှော့လုပ်တယ်ဆာပါဆာပါဆာပါပြောပါပြီပါဆာမိုက်တယ်ဒီတဲ့ကိုရောက်တယ်နောက်ကိုယ်တိုင်ရကေးကြိုက်တယ်အဲ့လိုမျိုးပုံစံနဲ့ထွက်လာတယ်ဆ
ဲ့ပြောင်းသားတယ် reggae ပို့ပို့လေးစားတာကတကယ်ကို talent တယောက်ကအခုလိုမျိုးပေါ့နော်ပထမဆုံးဒီလာပြိုင်တဲ့အချိန်မှာအဲ့လိုကိုပုံစံနဲ့ကိုပြောင်းဆိုတာအရန်လေးစားတယ်ပထမဆုံးတယောက်ပဲဟုတ်တယ်ပြောင်းပေးရဆရာကလည်းလေးစားတယ်တိုက်ပြီးတော့ follow လုပ်ပေးရ band ရောအခုရောအရန်လေးစားပါတယ်ဟုတ်ကဲ့အများကြီးမပြောကျွန်တော်မှာ Bob Marley ဟိုဟာအများကြီးရှိတယ်တက်ပြားတယ်အများကြီးရှိတယ်အခွေအခွေဆိုတော့ Okay ရွေး Okay Okay ဒီလိုရွေးမယ်ကိုကြောင်းအောင်ရှိတော့အောင်ဟိုက်တယ်ဟိုက်မယ်လာလိုက်ပို့မယ်ခါလိုက်ကောပါတော့ဟာโอเคဟာပေးဘုံလို့ဆက်တော့ဟာဟေးပြန်လိုက်ပါလေโอเคဒီတော့ဆိုပြန်ပြန်ကြီးအလုံးလုံးမယ်နော်ဟုတ်ပါဆရာဟုတ်ကြည့်ပါ